và đông hi lì nhỏ lì nín nổ mấy con nổ mến ngã yong hôm thôi Warung panga in ho ki chol na in ho restaurant ho cabin ho ai langa khu a di ne a su no 2023 a 2024 asia ye retreat khí sin chi ba le da ga khí sin toa de niya ma တော်တော့တဲခိုးတဲ့နေရာရဲ့ချောင်းဖြစ်တယ်ချောင်းရဲ့ဟိုဘက်နံပါတ်ဒီမှာတဲတွေစောက်ပြီးတော့မှဒါလူတွေနေချင်းစပွဲကောင်းအောင်ကောင်းကောင်းလေးကောင်းကောင်းမုံမုံလေးပြီးစောက်ထားတာဖြစ်တယ်ကစားစရာရှိတယ်ချောင်းထဲမှာကစားဖို့ရှိတယ်ကွင်ပြစ်ဖို့ငါးပန်းဖို့လည်းရှိတယ်ပြင်လဲကျွန်တော်တို့ရေကစားဖို့အမျိုးစုံထားပြထားတာဖြစ်တယ်ဒီလိုဖြစ်တာဒါကြောင့်ဒီနေ့ဒီနေရာဆိုတော်တော်လေးကိုတဘာဝကြတယ်ပျော်စရာလည်းကောင်းတယ်တဘာဝလေးကြည်လေးမြင်းကန်စားရတယ်ပြင်တစ်ပင်ပတ်မာတယ်မတမဆပရတယ်ပြင်ကျွန်တော်တို့ဒီနေရာမှာမြို့ကြီးပြကြီးများနဲ့လှမ်းဝေးပြီးတော့နေတဲ့ချိန်မှာမြို့ကြီးပြကြီးရဲ့အငွေ့အသက်တွေကနေပြီးတော့ခဏတစ်ဖြုတ်နေရ3ရက်လောက်ကျွန်တော်စိတ်အပန်းဖြေဖို့ဒီနေ့ ACL မိသားစုများ26 29 28နောက်3ရက်တိတိလာရောက်ပြီးတော့မှအပန်းဖြေတာဖြစ်ပါတယ်မိသားစုလိုက်တော့လည်းကောင်းတငယ်ချင်းများဖွဲ့စည်းပြီးတော့မှညမှာတချင်းဆိုတဲ့ဂီတာတီးတယ်ဘာဘီကျိုးလဲစားကြတယ်ပျော်ပွဲရှင်ပွဲများအကောင့်တွေကအကောင်းဆုံးဖြစ်အောင်ကျွန်တော်တို့မမေ့ရလေကောင်ကျွန်တော်တို့ရဲ့ရုံးရဲ့လုပ်ငန်းအဖွဲ့အစည်းရဲ့လုပ်ငန်းဒီပင်ပမှုတွေဝန်းနေမှုတွေဒီစိတ်ဖြည့်ဆည်းမှုများစွာကိုဖြည့်ရှောက်ဖို့လို့ငါဒီကနေ့ကျွန်တော်တို့အဘာဝတရားကြီးကိုလာရောက်ခံစားပြီးတော့မှစိတ်လာပြီးတော့မှအပန်းချီတဲ့နေရာဖြစ်ပါတယ်တော်လေးလဲတန်ဖိုးရှိတယ်တကယ်လဲတန်ဖိုးဖြတ်လို့မရတဲ့နေရာလေးတွေနဲ့အခိုက်အတန့်လေးတွေဖြစ်ပါတယ်လို့ဒီဘက်ကဆိုတော်တော်လေးချောင်းကြီးဖြစ်တယ်မတမချောင်းကချောင်းကြီးကတော်တော်လေးတန့်တယ်တောက်လို့လည်းရတယ်ရေချိုးလို့လည်းရတယ်ငါးတွေလည်းဖားလို့ရတယ်ဒါမျိုးနဲ့အနည်းဆုံးကတနိုင်နဲ့တနိုင်ခွဲလောက်ပဲသွားတယ်ဆိုတော့တော်တော်လေးသွားမှုတင့်တော်တဲ့နေရာဖြစ်တယ်ချောင်းရဲ့ဟိုဘက်ဒီဟိုဘက်ဒီမှာတော့တဲရီရောဟိုမှာအဲတဲရီရောကော်ဖီဆိုင်ရောအိမ်သေးသေးလေးတွေချေးရွာသေးသေးလေးတွေစောက်ပြီးတော့မှလူတွေလာရောက်အပန်းဖြေဖို့လို့ပါဒီနေ့ဒေတာခံတိုင်းသားများကတိဆောက်ပြီးတော့မှကျွန်တော်တို့တွေကသွားရောက်တဲခိုးတယ်သူတို့ရောင်းတဲ့ပစ္စည်းကိုဝယ်ကြတယ်အဲ့လိုနည်းနဲ့ပဲဒီတဘာဝတရားကြီးကိုမျက်ဝေခံစားပြီးတော့မှအမောများလာပြေတာဖြစ်ပါတယ်လို့အားလုံးကိုဒီနေရာကနေပြီးတော့မှလူထုံးဆက်တယ်လို့အားလုံးကိုလည်းတရင်ကောင်းပါချင်ပါတယ်ဘာသာဆောင်းနေမှာဖြစ်ပါတယ်ရေကခေါလောက်ရှိတယ်တော်တို့ကစားတော့ပါလေဒီကတော်တို့ဘဝရဲ့ခိုင်ခံလေးမှာလာရောက်ပြီးတော့မှအောင်ပြီးပြီဖြစ်တယ
ดาไซปิวอีจามชิเดให้มาเตลีดีมาสวยเนาะพ่อเอซีไลปาร์ตี้พ่อวีโรมาบาร์บีคิวเว็บชิบชิชัชซาเสียเลยชินเนาะชัชซาวีโรมาเปียวบาร์วีโรมาตะญาเล่าณญาเล่าปานชีบิโรอิงเปียนเลยอะเดคีเซนนี่เยอไคตันเลยหน้าณีเดอเนียชิเดเหมี่ยวงูที่เป็นไซท่าเดမပြောသေးပင်နေလဲရှိတယ်အပင်မျိုးစုံစိုက်ထားပါတယ်ဟိုမှာချောင်းရဲ့ကန်းနဘေးလေးဒီမှာအပင်လဲစိုက်နေစိုက်ပြိုးရေးလဲဖြစ်တယ်လို့လူဒီအပြမ်းအပန်းဖြစ်တဲ့နေရာလဲဖြစ်ပါတယ်တရက်ပင်မြောက်ငူပင်ငပြောပင်တတော်များများစုံနေတချို့တော့ကျွန်တော်တို့ဗမာလိုခေါ်တော့တိတ်မသိဘူးဒီနေရာညမှာခဏတစ်ဖြုတ်အနာယူတဲ့ချိန်မှာခဏထိုင်နေနေရဖြစ်တယ်ချက်စားတဲ့နေရဖြစ်ပါတယ်ဒါမှမီးဖိုးတွေဖြစ်တယ်မှာဖိုးတွေအဲမှာချက်စားကြပြီးတော့မှအချောင်းပင်နာလေးဒီမှာအေးလေးဘာလေးတောက်ပြီးတော့မှတညတာကိုဖြတ်တန်းရတဲ့နေရလေးဖြစ်တယ်ဆိုင်းဘုတ်ဒီမှာကြတော့အရက်မတောက်ရတဲ့ပုံစံလေးတွေဘာတွေအရက်မတောက်ရငွေစေဝါမတုံဆွဲရလောင်းကစားမလုပ်ရအဲတမီးစားခြင်းချင်းတွေ့တာလေးတွေမလုပ်ရအစားသဖြင့်ဟိုမှာအမိုက်ဒီကောင်းကောင်းမွန်မွန်စီကနေကြဆုံးပြဖို့ဒါလူတွေအများပြည်သူတိဖို့လို့ငါချိန်ညာထားတဲ့ကြောင်ညာဆိုင်မှုတွေဖြစ်ပါတယ်ခိုးမာကြတော့ခိုးမာပိုင်ကြတော့ရည်သွဲတဲ့ပိုက်ဖြစ်တယ်ဟိုက်ဒရိုပါဝါရလက်စစ်လုပ်တဲ့ပိုက်ဖြစ်ပါတယ်ရလက်စစ်လုပ်တဲ့အချိန်မှာဒါဟိုပိုက်ကိုတုံးတာဖြစ်ပါတယ်ဟိုဘက်ကျွန်တော်တို့ဟိုဘက်ဆုံးလိသွားပြီးတော့ပြန်လှည့်လာတာဖြစ်ပါတယ်အမတာမအေးများအချီလင်ပြီးတော့မှစိတ်ရွှင်လန်းချမ်းမြေ့စရာကောင်းတဲ့အခိုက်အတန့်လေးဖြစ်ပါတယ်มาซื้อเองนี่ရှိတယ်လူလူနေဖြစ်တယ်ကော်ဖီဆိုင်ကြီးရှိတယ်အေးတို့ကော်ဖီလုပ်ချတယ်ဒီပါမအေးချမ်းပြီးတော့မှဘာရာနဲ့အမီရဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ညဘဝနေပြီးတော့မှပန်းချီကိုလည်းတူရက်သက်သာနေစုချပြီးတော့မှဒီနေရာမှာဒီသားဆူများနဲ့လူတော်ဆောင်တွေများနဲ့လာရောက်ပြီးတော့ပန်းချီလာဖြစ်ပါတယ်เนี่ยจ้ะจ้ะช่องนี้ดิขึ้นเลยใส่ปิ้วฉันฉะปิ้วฉันเนี่ยมาเป้ผู้ทํามาสอดท้าเลยไอ้ไซน์คอฟี่ไซน์สอดท้าพี่တော့มาโลอ่ะตะโลมีไว้ต้องส่งจ้ะพวกคีတော့พี่ดูมาอะป้าผีพวกแล้วดีก็ทางใต้ด้านเนี่ยที่สอดท้าได้เนี่ยขึ้นมาได้ทีมาจ้ะတော့อารมณ์นี่อ่ะมลายุဆိုเรมลีสกาตลอดมาไปต้องขึ้นมาดิไซน์โลดิอ่ะสอดมาตรุดิอ่ะรู้เยบาสกาไปต้องนี่มาทอยเล็ตดิโดมาလာအပေါ်လေးတော့ဟိုမှာအများကြီးထားပါတယ်လာရေချင်းဆန်းဖြစ်ပါတယ်လာရေချင်းဆန်းဒါနားလေးဆုံးဒီလေးဆောက်ပြီးတော့မှဒီမှာပန်းချီချတာချက်နေဟိုမှာစနေလေးနည်းနည်းများပြီးဆက်ပါပြီးဖွဲ့ကြတယ်ဟိုမှာအဲ့မှာတစ်ပင်ပန်းမှာအစုံလေးအုံးပင်လေးငကြောပင်လေးလုံးချင်းတော့မှဒီပင်ကြီးကတော်လေးအခုညနေစောင်းတာအကောင်းတယ်ဆိုတော့ဒီနေ့ကျွန်တော်ဒီနေ့ကသွားလာလို့ရှာတဲ့နေရာကြတော့မတမတံတို့ကြီးပြီးတော့မှငွေကြီးရဖြစ်ဝယ်လူတို့မရတဲ့အဘဝတရားလေးတွေအပါတရားလာရောက်ရှုစားပြီးတော့မှခံစားတာဖြစ်ပါတယ်လို့
ดาเรื่องการจะยกบาบีกำลังป้องกระทุ่งเจ็ดหันตายไอ้ตาขุดจะโลโลดิจุไม่ตาหู